အားလုံးပဲမင်္ဂလာပါဒီနေ့တော့ပေါ့နော်ဒီဂျပန်စာ N2 နဲ့ပတ်သက်ပြီးတော့လေ့လာခြင်းလို့ရှိရင်ပေါ့နော်ကျွန်တော်နဲ့အတူတူလိုက်ပြီးတော့ကြည့်ကြည့်မယ်ပေါ့နော်ကဲဆိုရင်ဒီမှာဆိုရှင် Sokaleta no de တဲ့ပြင်မှန်းသွားတဲ့အတွက်ကြောင့်ပေါ့နော်ဒီမှာသူကအဖြစ်ရတဲ့၄ပေါ့နော် Hito Yasumi Shimasho ဆိုတာကကြတော့ Hito ဆိုတာကကြတော့ဒီမှာဘယ်လိုပြောထားလဲဆိုခဏလေးပေါ့နော် I am tired so let's take a short break မြန်မာလိုလည်းပါတယ်ပေါ့နော်ပြင်မှန်းသွားလို့ခဏလေးပေါ့နော်နားကြရအောင်သူကကြတော့ prefix ကကြတော့ hito ဆို one shot instead of something နဲ့ဒီ one shot ဆိုခဏတာပေါ့နော်အချိန်လေးပဲ something နဲ့တစ်ခုနဲ့ပတ်သက်ပြီးတော့ဥပမာခဏနားတယ် hito yasumi ပေါ့နော်အဲ့တော့ hito ခုတို့စကားတစ်ခွန်းဟုတ်ပြီ ichi မဟုတ်ဘဲနဲ့ hito ဟုသူကဖတ်တယ်ပေါ့နော်အဲကြောင့်လို့ Sokaleta no de hito yaso mi shimasho ပေါ့နော်ခဏပြင်မှန်းသွားလို့ခဏနားမယ်ပေါ့နော်နောက်တစ်ခုကြည့်ကြည့်မယ်ခုနမန်ဂါဝါကဒီစာအုပ်ကိုပေါ့နော်ဇန်ဘူတဲ့ဆိုအားလုံးကိုလည်းဂေါဂျူဥမာဂေါဂျူကွက်လက်ပေါ့နော်ဟာဆိုဘိုင်စာလက်တဲ့အီမာဟာဆိုဘိုင်ဆိုတာကကျတော့publish ပေါ့နော်ဒီထုတ်ဝေဒီလိုပါတော့ထုတ်ဝေထားတယ်ပေါ့နော်ဟာဆိုဘိုင်စာလက်တဲ့အီမာဆိုထုတ်ဝေထားတယ်အဲ့တော့ဒီကဂေါဂျူစာအုပ်တွေပါလေဆိုလို့ရှိရင်ပေါ့နော်ပုံမှန်တော့ရှင်မိုင်းတော့ပါတော့ပေါ့နော်ဂေါဂျူးမိုင်းဒါပေမဲ့ဒီမှာကျတော့သူကပါလေဂေါဂျူးခန်းနဲ့ဘာလို့ဆိုစုစုပေါင်းအတွဲ90ပေါ့နော်ခန်းဆိုတော့ဒီနားမှာအတွဲ90လို့သူကပါတာပြန်ထားတယ်ပေါ့နော်ခဏမြင်နေခက်ကြည့်မြင်အောင်ပါကြည့်လေးလုပ်ပေးလိုက်နော်အဲ့တော့ဘာလို့ဆိုမှာခန်းဖြစ်သွားတယ်ပေါ့နော်ဂေါဂျူးခန်းပေါ့နော်ဂေါဂျူးခန်းဟာဆိုဘိုင်စာလက်တဲ့အီမာပေါ့နော်သူကကောင်တာတွေရေးတွက်တာပေါ့နော်ခန်းဆိုတာ balloon or a cd ဆိုအစင် cd လိုက်ပေါ့နော် cd ပါဝင်တဲ့ cd တစ်ခုပါဝင်တဲ့ balloon ဆိုတာကကျတော့သူ့ရဲ့ဟိုအရေးတွက်ပမာဏတွေပေါ့နော်အဲ့ဒါတွေကိုပြောရတယ်နောက်ပြီးတော့ဒါကျတော့ကောင်ရေးတွက်တဲ့ individual ပေါ့တီးတစ်ခုချင်းနေသူကရေးတွက်တာ individual ပေါ့နော်ဒါကကျတော့တခုချင်းဒီရေးတွက်တဲ့တအုပ်နှစ်အုပ်ပေါ့နော်ဒါကြတော့အတွဲလိုက်ခန်းဆိုစာကြောင်းကြောင့်ဒါကြောင့်ကောက်ရေးတွက်တဲ့ line of text ဆိုတော့ဒီtext ဆိုတာစလုံးတွေပေါ့နော် text တွေရဲ့ line လိုက်တက်တွေပါဝင်တဲ့ line လိုက်ပေါ့နော်ကောက်လာရေးတက်တယ်ဒါဆိုရင်သူကတ်တွန်းစာစင်ကိုခန်းဖြစ်ရေးတွက်တယ်ပေါ့နော်အဲ့လိုပေါ့နော်နောက်ပြီးတော့ဗါလေတိုးဆိုဆန်းဆိုရုပ်တရက်ပေါ့နော်အတလာရှိ idea omo i ဆွေတာပေါ့နော်ရုပ်တရက်အတလာရှိ idea ဆိုတာကျတော့ဒီ idea အတစ်တစ်ခုပေါ့နော်ဆွေတာဆိုထွက်ပေါ်လာခဲ့သည်ပေါ့နော်တနည်းအားဖြင့်ဘာဖြစ်လို့ဆိုရင် idea came to me ဆိုတာငါအတွေ့အကြုံတစ်ခု came to ဆိုတာထွက်ပေါ်လာသည်ပေါ့နော်အဲဆိုဖြစ်လာသည်အဲ့လိုလေးဘာသာပြန်လို့ရပါဘောနော် omo i စုခုစာကျတော့အကျဉ်းရသည် to hit upon an idea ကွာအင်္ဂလိပ်လိုစိတ်ဝင်စားလဲပဲအင်္ဂလိပ်လိုကြည့်ရရပါဘောနော်နောက်တစ်ခုကကြတော့တဲ့မှာ omoi kilo ဘာလို့ပေါ့နော် omoi စုခုဆိုအကျဉ်းရသည် omoi da ဆိုတာတရိယာသည် omoi komo ဆိုတာယူဆထားသည်ပေါ့နော်suita ဆိုတာက it is set of collection ပေါ့နော် idea omoi စုခု or the set of collection ပေါ့နော်ဒီset of collection ကဒီပုံတွေမှာတွဲတုံတဲ့အတုံးလုံးတွေပေါ့နော်။မှာဆိုခါရဲဝါတူကားတဲ့နောက်တစ်ခုပေါ့နော်။ခါရဲဝါဒါကြတော့ဗာလဲဆိုရင်to the closest meaning ပေါ့နော်။အနည်းဆုံးအဓိပ္ပာယ်ကိုရွေးချယ်မယ်။ E ဒါဗာလဲဒီခန်းကြီးအောင်မေးတယ်ကြည့်ကြည့်မယ်ပေါ့နော်ကျွန်တော်တို့အနည်းဆုံးပါလေအဓိပ္ပာယ်ကိုရွေးချယ်မယ်ခါရဲဝါသူကစခိုးရှိရာစမ်းတာလားဆိုအနည်းငယ်ပေါ့နော်ခဏနားပြီးတဲ့အခါမှာဆိုရင်နဲ့မှတ်တာပေါ့နော်no lo ဆိုဖြည်းဖြည်းပေါ့နော်ဒီမှာဆိုရင် slowly and select slightly လား slightly အနည်းငယ် negative onomatopoeia ဒါတော့ဗာဒါဂျပန်လိုဖြစ်သွားတယ်ပေါ့နော်ဗာလဲဒီဒါပေမဲ့ no lo ဆိုအတိတ်ပဲဗာလဲဆိုရင်slowly ပေါ့နော်တဖြည်းဖြည်းနဲ့အဲ့လိုတကယ် start doing တော့နှေးကွေးစွာပေါ့နော်အနည်းငယ်အဆိုးဘက်ဆန်တော့ပဲ negative onomatopoeia ပေါ့နော်ဒါကြတော့ no lo ဆိုရင်yukuri ပေါ့နော်ဖြည်းဖြည်းနောက်တစ်ခုကကြတော့ခုံနိုအတာလီဝါဆိုဒီအတာလီဆိုတာ area ပဲပေါ့နော် area ပုံဝင်ခြင်းအဲ့လိုပေါ့နော်မဆိုရှင် this area ဒီပုံဝင်ခြင်းမှာဆိုရင်ねခုံနိုအတာလီဝါပေါ့နော် hisoli ရှိတဲ့ ilu hisoli ရကြတော့ဒီမှာဗာလဲဆိုရင်shizuka ပေါ့နော်တိတ်ဆိတ်ငြိမ်တက်တယ်ပေါ့နော်
ရှိစုကတာဆိုတိတ်ဆိတ်ငြိမ်သက်သည်နီဂီယခါတာဆိုစူညံနေပေါ့နော်ခိလေတာခိတာနိုင်ဟိဆိုလီတိုဆူလို့ဆို to be quiet and deserted ပေါ့နော်တိတ်ဆိတ်လူတုခေမဲ့တော့ပေါ့နော်ဟိဆိုလီရကြတော့နောက်တစ်ခုရှိစုကတာသူ့အဖြစ်ရှိစုကတာပေါ့နော် silence not cleanliness နောက်တစ်ခုကကြတော့ခန္ဓာလေးတော်တော်လေးပဲကြီးခန်းကခါခါလုံးတော့တဲ့အချိန်တော်တော်ကြာတဲ့အတွက်ကြောင့်ပေါ့နော်ခါခုကိုရှိတဲ့ oil တဲ့ခရာဆိုင်ဆိုခါခုကိုဆိုတာသူ့အဓိပ္ပာယ်ကဘာလဲဆိုရင်ဒီမှာကြိုတင်ပြင်ဆင်ထားပါပေါ့နော်ဘာလို့လဲဆိုစိတ်ပိုင်းဆိုင်ရာကိုကြိုတင်ပြင်ဆင်ထားပါတဲ့ခါခုကိုရှိတဲ့ oil တဲ့ခရာဆိုင်ဆိုအဲ့တော့သူတခြားကြည့်ရမယ်ပေါ့နော်ခါခုကိုဘာမှခါခုကိုဆူလို့ဆိုစိတ်ပိုင်းဆိုင်ရာကြိုတင်ပြင်ဆင်ထားတယ်ပေါ့နော် to be brace one set ဆိုကွာကို brace ဆိုရင်ဆိုင်မယ်ပေါ့နော်ကြည့်ဖို့ one set ဆိုမိမိဘာသာမိမိ be resource ဖြည့်ရှင်းခြင်းခံရမယ် for something unpleasant ပေါ့နော်ကိုမနစ်မျိုးတဲ့သဘောမကျတဲ့အရာတစ်ခုအတွက်ပေါ့နော် resource လုံးမယ်ဖြည့်ရှင်းရမယ်ပေါ့နော်တဲအိုကိုဆို doing advance ဆိုကြိုတင်ပြီးတော့လုပ်ထားရမယ်ပေါ့နော်ဒီမှာ advance ဆိုတာတိုးတက်တာမဟုတ်ပေါ့နော် advance ဆိုကြိုတင်ပြီးတော့ခဏလေးဆို considerably ပေါ့နော်တော်တော်လေးကိုပဲတိတိတတ်လို့ပေါ့နော်အဲ့တော့ခါခုကိုဖြစ်တယ်ခါခုကိုတို့ဒီပဲကြတော့ဗာလေဂျုံဘီအိုရှိတယ်ပေါ့နော်ကိုကိုတို့နော်ဂျုံဘီအိုရှိတယ်ရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာပြင်ဆင်မှုဖြစ်တယ်ပေါ့နော်ခါခုကိုဆိုရုပ်ပိုင်းဆိုင်ရာအောင်ရှင်စိတ်ပိုင်းဆိုင်ရာပြင်ဆင်မှုဖြစ်တယ်ပေါ့နော်ဒီမှာဆိုရင်နောက်တစ်ခုကကြတော့တိုင်းရှိတာဆိုတာကကြတော့ဗာလဲဆို great တဲ့ကြီးမြတ်တာပေါ့နော် great significant ဆိုအရေးပါတယ်ပေါ့နော် usually before and now မတိုင်ခင်မှာသူ့သုံးတယ်ပေါ့နော် offer in the negative အငင်းနေ offer ဆိုမကြာခဏလို့ပေါ့နော် in the negative ဆိုအငင်းနေနဲ့လည်းပဲတွဲသုံးတယ်ပေါ့နော်ဥမာဆိုရင် nothing much ပေါ့နော်ဥမာ on ano တဲ့တိုင်းရှိတာခိနောရှိတာတဲ့ပေါ့နော်တိုင်းရှိတာဆိုထူခြားတော့ကြီးမြတ်တော့ပေါ့နော်အရေးပါတော့အဲ့လိုအဓိပ္ပာယ်ဆိုတဲ့အတွက်ကြောင့်ဒီမှာသူအဖြစ်ရတော့ဗါလေ Nobel Shaw က Mora Eru Yona ဆိုတော့ Nobel ပေါ့နော် Nobel Shaw ဆို Nobel Prize ပေါ့နော် Nobel Prize က Mora Eru Yona ဆိုတာလက်ခံရလောက်အောင်ပေါ့နော်တိုင်းရှိတာ thank you ကရှိတာရေးဆိုတာဒီ Titan နေပေါ့နော် thank you ဆိုတာ resource ပေါ့နော်သူတည်တနာတွေပဲEnglish လို့ကresource ပေါ့နော်သူတည်တနာတွေပါလေကရှိတာဆိုလုံးချင်တယ်ပေါ့နော်ဥပမာဆိုတန်ဖိုးအရေးပါမှုကိုဆိုလိုတဲ့တိုင်းရှိတာဆိုရုပ်ပိုင်းဆိုင်ရာအရွယ်စားမဟုတ်ဘဲနဲ့နန်ရှိတွေမှာသူကတုံးတယ်ပေါ့နော်ဥပမာအဖြစ်ရကြတော့ Nobel စုTitan တော့တဲ့သူတည်တနာတကယ်တိုင်းရှိတာဆိုလုံးတိုင်းရှိတာဖြစ်တယ်ပေါ့နော်တကယ်တိုင်းရှိတာဆို Titan နေပေါ့နော် Nobel Prize what the resource Nobel Prize နဲ့တကယ် Titan နဲ့ resource ဆိုသူတည်တနာဖြစ်တယ်ပေါ့နော်နောက်တစ်ခုကျဂေါမခဆုဆိုတာလှည့်ပြားသည်တဲ့ဖုံးကွယ်သည်ပေါ့နော်ရင်ဆိုင်မဲ့ဖုံးကွယ်ထားခြင်းနဲ့ English လို့ကြတော့FUDGE ဘယ်လိုထွက်မလဲထားတော့ဒီမှာ gloss over ပေါ့နော်ဖုံးကွယ်ထားသည်FUDG လှည့်ပြားသည်ပေါ့နော်deceive ဆိုရင်ဆိုင်ပဲလောက်တဲ့ပုံနဲ့ပြန်ရှင်းပြတာ to cover something up တဲ့တခုခုပေါ်မှာ cover လောက်တာပေါ့နော်ဖုံးကွယ်ထားတယ် redundant fake x ဆိုအဲ့ဒီ something ကိုပေါ့နော် fake ဆိုရင်ဆိုင်မဲ့အစားပေါ့နော် redundant ရင်ဆိုင်မဲ့အစားပါလောက်ထားတယ်ဆို cover up ဆိုဖုံးကွယ်ထားတယ်ပေါ့နော်အမှအဖြစ်ရကြတော့ကိုမခါဆုကကြတော့ ichiman နဲ့အောက်မှာလည်းကိုယ်ဖတ်ကြည့်လို့ရပါတော့ကိုတာအဲတခုနခတာနော်တဲ့ဆိုမဖြေတဲ့အတွက်ကြောင့်ပေါ့နော်ဝါလာတေတဲ့မဖြေဘဲနေပေါ့နော်ဝါလာတေဆိုရေးပြီးတော့ဂေါမခါရှိတာဆိုရှင်ဖုံးကွယ်ထားတယ်ပေါ့နော်အဲဆိုဂေါမခါဆုဆိုတာဗာလဲအမှကြည့်မယ်မဖြေခြင်း၍ရေမောပြီးရှောင်ခြင်းနဲ့အမှဆိုရှင်ဝါလာတေဂေါမခါဆုဆိုတာမဖြေဘဲနေပေါ့နော်ရေမောပြီးတော့ရှောင်ပဲလုပ်နေတယ်ပေါ့နော်သူ့ရဲ့အဓိပ္ပာယ်ဂေါမခါဆုအမှန်တရားကိုဖုံးကွယ်လဲပြသည်တဲ့သူ average လုပ်တယ်ပေါ့နော်the truth ဆိုအမှန်တရားကိုပေါ့နော်ဖုံးကွယ်ထားသည်for ဟုတ်ပြီအဲ့ဆိုနောက်နေ့ကျမှဆက်မယ်ပေါ့နော်ဒီနေ့ကကျွန်တော်အစားလေးဆိုတော့နောက်နေ့စိတ်ဝင်စားလို့ရှိရင်လည်းပဲ like subscribe လေးလုပ်ခဲ့ပေါ့နော်နောက်နေ့ပိုးကောင်းတဲ့ဟာတွေကိုဆက်ပြီးတော့တင်ပေးမှာဖြစ်ပါတယ်